အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေသွားမယ် sharing လေးရတော့ပေါ့နော်ဘုဒ္ဓတာအနေနဲ့ကျွန်တော် Facebook မှာပေါ့နော်ကျွန်တော် Insta article တွေဝင်ကြည့်လိုက်ရင်လေ website တွေ blog တွေရှိမှချက်ချင်းပေါ်တဲ့ website ပုံစံလေးတွေလေအဲ့လိုမျိုးလေးတွေတည်မလားမသိဘူးနော်အဲ့ဒါလေးကိုကိုယ်စီမှာ blog မရှိလဲပေါ့နော်ကိစ္စမရှိဘူးအဲ့လိုအဲ့လိုမျိုး Insta article ပုံစံပေါ့နော်ချက်ချင်းကြည့်လို့ရတယ်instant article ဖြူလေးပေါ့နော် blog လေးကိုကျွန်တော်တို့စက္ကပ်ပိုင်းတွင်တိစောက်လို့ရမယ်။နီလန်လေးတကူကိုကျွန်တော်မျှဝေတော့မှာဖြစ်ပါတယ်။အရင်ဆုံးတော့ကျွန်တော်ကတော့ဖုန်းနဲ့လုပ်တဲ့နီလန်လေးပြောမယ်နော်။အဲ့တော့ Telegram ပေါ့ Telegram channel လေးတကူတော့ရှိရတယ်။ Telegram app လေးတော့ဖွင့်လာပါပေါ့နော်။ကိုယ့်ရဲ့ Telegram app လေးကိုဖွင့်အဲဟုတ်ပြီးတော့ကြာရင်ကျွန်တော်တို့ကအဲဟုတ်ပြီနော်။ပြောကြရင်ကျွန်တော်တို့ကဘယ်လိုမျိုးလေးရှိရမလဲဆိုအရင်ဆုံး Telegram ဆိုတဲ့ bot လေးရှိရမယ်ဗျ။ DELEGRE page ပထမဆုံးမှာကျွန်တော်လက်ထားရတယ်နော်။အဲ့ဒါလေးကိုအရင်ဆုံးဖွင့်ရမယ်။မရှိဘူးဆိုလည်းကိစ္စမရှိဘူး။ DELEGRE page ဆိုပြီးရိုက်ထည့်လိုက်နော်။အဲ့ဒါဆိုရင်သူအောက်မှာဒီပုံလေးနဲ့ဒီ email လေးနဲ့ပုံမယ်ပြီးတော့ပြီးနောက်မှာညာဘက်လေးမှာအစိမ်းလေးပေါ့နော်။ညာအပြလေးပေါ့နော်။ညာလေးနဲ့လို့ပုံစံလေးပါမယ်နော်။ authentic အမှတ်လေးပါမယ်။ပြောကြရင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်ဒီမှာအောက်နာလေးမှာ slash လေးရှိတယ်။အဲ့ဒါလို့ slash လေးနှိပ်လိုက်နှစ်ခုပေါ်ရယ် start ရယ်ဟဲ့ပြ။ကျွန်တော် start လေးကိုနှိပ်လိုက်နော်။ဟုတ်ပြီ။ပြီးတော့ကြာရင်သူကသုံးခုထပ်ပေါ်တယ်။အပေါ်မှာတော့ကျွန်တော်ရေးပြီးသား post တွေရှိတာပေါ့ဗျာ။အဲ့ဒါကြောင့်သူကပေါ်နေတာ။နော် login as 10 on this device တဲ့အဲ့ဒါလေးကိုနှိပ်မှာကျွန်တော်ကနော် my post နဲ့တင်ပြီးသားအဟောင်းနေဆိုရင် my post နဲ့ပြန်ရှာလို့ရတယ်။နော်အဲ့ဟုတ်ပြီ။အဲ့ဆိုကျွန်တော် login as 10 on this device ဆိုနှိပ်လိုက်။အဲ့ဆိုသူက browser လေးစီကိုယ့်ရဲ့ default browser စီဖုန်းနဲ့ default browser စီပို့ပေးလိမ့်မယ်။အဲဆို telegraph.ph ဆိုတဲ့ website လေးစီရောက်သွားလိမ့်မယ်เนาะဒါ telegram ရဲ့သူ့ရဲ့အခွဲလေး website လေးတခုပဲ instant view လေးချက်ချင်းကြည့်လို့ရအောင်သူကလုပ်ပေးထားတာเนาะအဲဟုတ်ပြီ title ရေးပြ title ရဲ့ story ရဲ့ပေါ့အဲအဲဆိုရင်ကျွန်တော်စီမှာ business suite ထဲမှာကျွန်တော်ခုနလေးဒီမှာ post တခုတင်တာလေးရှိတယ်အဲအားလေးကိုကျွန်တော်သွားယူမယ်စာသားလေးကိုလေเนาะဟုတ်ပြီဒါလေးကို copy ခုမယ်ဒီကိုပြန်လာတယ် Telegram ဘက်ပြန်လာတယ်เนาะနားလေးဆောင်းလိုက်သွားပြန်တော့ဒီလိုလေးဆောင်းစက္ကန့်ပိုင်းလေးเนาะ expect ဖြစ်သွား expect ဖြစ်တဲ့ကိစ္စမျိုး Telegram ဘက်ပြန်သွားပြီးတော့ကြာရင်ကျွန်တော်ပြန်ဝင်เนาะ have telegram တဲ့ကိုပြန်သွား login as 10 on this device ကိုနှိပ်เนาะအဲ့ဆိုသူအသစ်ပြန်ပွင့်ပြီလေပြန်ဖွင့်ပြီလေเนาะokay အဲ့ဒါဆိုကျွန်တော် your story မှာခုနကစာသားလေးကိုထည့် title title ခေါင်းစဉ်အကြတော့ခေါင်းစဉ်မမြင်အောင်ဖြစ်တင်ကြမယ်ဒီရနေတယ်ဟာ I hope အဲတင်ကြမယ်ဒီပါပါလေးနော် okay ဒီမှာကြတော့ကျွန်တော် link လေးထည့်လို့ရတယ်ဗျကျွန်တော် YouTube link ထည့်ဟာ YouTube ကျွန်တော်နားလေးတွေတင်ထားတယ်ကျွန်တော်ရဲ့နောက်ဆုံး post လေးကိုကျွန်တော်ယူပြီးတော့တင်ပေးမယ်ဟာ copy okay เนาะဒီမှာသူကစာသားလေးပေါ်တယ်เนาะ page စ YouTube Vimeo or Twitter link အဲဟုတ်ပြီဒါဆိုဒါလေးကို paste နေလိုက်ပြီးတော့ enter လေးခေါက်ချလိုက်အနောက်ဆောင်ဒါကြောင့်သူ preview ပေါ်တဲ့အထိဆောင်ပေးရမယ်ပြူလေးပေါ်လာလိမ့်မယ်ဗျခဏလေးဆောင်မယ်โอเคပေါ်ပြီเนาะဒါဆိုရင်ကျွန်တော်တို့က UR name ဒီနေရာလေးမှာ UR name ဆိုတာရှိရဲ့ညာအဲ့ဒီနေရာမှာကိုယ့်ရဲ့နာမည်လေးထည့်ပေါ့ဗျာเนาะထည့်လိုက်ရမထည့်လိုက်ရတယ်ပြတ်တိုင် publish လုပ်ချလိုက် publish โอเคเนาะဒါဆိုပြီးပြီအဲ့ဆိုရင်ပြီးပြီဆိုရင်ကိုယ့်ရဲ့ Telegram ကိုပြန်သွား Telegram ကိုသွားမယ်ဒါက Telegram ဒီဘက်မှာ okay now my post ကိုနှိပ်ချလိုက် okay အဲ့ဒီမှာ my post ဆိုရင်ဒီမှာဝင်လာပြီသူကအဲဒီမှာလေမိမိ profile မှာ session လေး story နဲ့တင်ရမယ်အဲအပြားလေးဖြစ်နေအဲ့လိုနှိပ်ချလိုက်ပြီးတော့ copy ကိုချလိုက်နော်ညာညာကျွန်တော်က Facebook မှာ share ချင်တာလေနော်အဲဆိုရင်base နဲ့ချလိုက်မယ်ဒ
န်လေးကိုပြန်ဖြတ်လိုက်မယ်social media ပေါ့အမီဒီယာရဲ့မီဒီယာ tips လေးလို့ကျွန်တော်ရေးလိုက်ပါညာเนาะ okay ပြတဲ့ကျွန်တော် post လေးနှိပ်ချလိုက်ပါမယ်နားလေးဆောင်လိုက်နောက်သူ့လုတ်တယ်လို့အပေါ်မှာပြီးသွားပြီဒါပဲအဲ့ခါကျရင်ကျွန်တော်ကဒီမှာ view post လေးတစ်ချက်နှိပ်မယ်ဟုတ်ပြီเนาะဒီမှာတွေ့လား blog တို့ website လို့လည်းအောက်မှာပေါ်နေဒါလေးတစ်ချက်နှိပ်လိုက်သူက instant view ပေါ့ချက်ချင်းမြင်ရတယ်လုတ်တယ်နဲ့တက်တာမြင်ရတယ်เนาะဒီ profile မှာတချင်လေးတို့ story နဲ့တင်ကြမယ်ချက်ပေါ်လာပြီ။အောက်မှာ YouTube ကတက်လာပြီ။နော်အဲ YouTube နော်။အဲဆိုကျွန်တော်တို့ကဒီနီလာလေးကိုအသုံးပြုကြရမယ်။ကိုယ်စီမှာ blog တွေဖွင့်စီရမလို့ website တွေရှိစီရမလို့ချက်ချင်းစက္ကန့်ပိုင်းအတွင်းမှာ၊ minute ပိုင်းအတွင်းမှာ၊ကျွန်တို့ instant view အနေနဲ့ကြည့်လို့ရတယ်။ instant article လေးတခုချက်ချင်းဖတ်လို့ရတယ်အကြောင်းကိုမျှဝေရစီပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ပုံမှန်အဖြစ်ဆိုတော့